နှလုံးသားအဟာရယတာစာများဖေမြင့်အလုံးမဲမင်္ဂလာပါရှင်မြန်မာအော်ဒီယိုဘုတ်စ် YouTube Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဆရာဖေမြင့်ရဲ့နှလုံးသားအဟာရယတာစာများဆိုတဲ့စာအုပ်ထဲကဝတ္ထုလို25ပုဒ်ကိုအပိုင်း25ပိုင်းခွဲပြီးအော်ဒီယိုဘုတ်စ်အနေနဲ့ပြန်လည်တင်ဆက်ပေးတော့မှာဖြစ်တဲ့အတွက်အပိုင်းသစ်တွေကိုမလွတ်တမ်းနားဆင်ကြနေဆိုရင်တော့မြန်မာ Audio Books YouTube Channel ကို Subscribe လုပ်ထားပေးပါဦးနော်အားလုံးကျေးဇူးတင်ပါတယ်ဖြစ်အောင်လှုပ်ဆန်းပါ1958ခုနှစ်ကကယ်လီဖိုးနီးယားတွင်10နှစ်အရွယ်ကောင်လေးတစ်ယောက်ရီမှန်းချက်ပန်းနိုင်တစ်ခုချသည်အဲ့ဒီအချိန်က American ကြီးစားဘောလုံး Rugby လောကတွင် Jim Brown သည်အကျော်ကြားဆုံးနောက်တန်းအလယ်လူဖြစ်သည်ပိန်တာရိုးကောင်လေးကသူ့အော်တိုလက်မှတ်လိုချင်သည်ဒီရီမန်းချက်အောင်မြင်ရေးအတွက်ကောင်လေးမှာကြော်လွှားရမည့်အခက်အခဲတချို့ရှိနေသည်သူသည်လူမဲဆင်းရဲသားရုပ်ကွက်တွင်ကြီးပြင်းရသူဖြစ်သည်သူခမညာဘယ်တော့ကမှဝဝလင်လင်မစားရအာဟာရချို့တဲ့မှုကြောင့်အယိုးပျော့ရောဂါရနေသည်အယိုးပေါ်အရေတင်သည့်သူ့ခြေထောက်ခွန်ခွန်လေးကိုတံမဏိထိန်းနိုင်များဖြင့်ကြားကန်ပေးထားရသည်လောလောဆယ်လဲပတ်စံမရှိသဖြင့်ဘောပွဲဝင်ကြည့်ရန်လက်မှတ်မဝယ်နိုင်ထို့ကြောင့် Jim Brown ကစားပြီး၍ပြန်တက်လာသည့်အချိန်တွေ့ဆုံရန်အဝိလဲကန်နာကစိတ်ရှည်လက်ရှည်စောင့်မျှော်နေရသည် Jim Brown နှင့်တွေ့တော့အော်တိုရေးပေးရန်ရင်ရင်ကြီးကြီးတောင်းခံသည် Brown လက်မှတ်ထိုးနေသည့်အချိန်ကောင်လေးကပြောပြသည်Mr. Brown ခမည်းပုံကိုကျွန်တော်အခန်းထဲရံမှာချိန်ထားတယ်ဗျစံချိန်တွေအားလုံးခမည်းချိုးထားတာကျွန်တော်သိတယ်ခမည်းကကျွန်တော်ကြီးညိုလေးစားဆုံးပုံကိုဗျ Brown ပြုံး၍နားထောင်ပြီးတွားရံပြင်သည်သို့သောကောင်လေးကမပြီးသေးကျွန်တော်တနေ့ကျရင် Mr. Brown တင်ထားတဲ့စံချိန်တွေအားလုံးကိုချိုးမယ်ဗျသူကရဲရဲဝံ့ဝံ့ကြေညာသည် Brown ဖြုံသွားသည်တားနာမည်ဘယ်လိုခေါ်လဲကွသူမေးလိုက်မိသည်Orinda James ပါတငယ်ချင်းတွေကတော့ OJ လို့အတူောက်ခေါ်ကြပါတယ်ကောင်းလေးကပြန်ဖြေသည်နောက်ပိုင်းတွင်မူ OJ Simpson ဆိုသောထိုအယိုးပြောင်းနှစ်ကောင်းလေးသည်ထူးချွန်ထင်ရှားသောဘောလုံးသမားတဦးတကယ်ဖြစ်လာခဲ့သည်ထိခိုက်ဒဏ်ရာကြောင့်ဘောလုံးလောကမှစောစီးစွာနှုတ်ထွက်ခဲ့ရသည့်အချိန်၌ Jim Brown တင်ခဲ့သည့်စံချိန်များအနက်၃ခုမှအပါကြံအားလုံးကိုသူချိုးနိုင်ခဲ့သည်လူတယောက်ကိုထက်တန်တက်ကြွအောင်နှိုးစွပေးသည့်နေရာ၌ရီမန်းချက်ပန်းနိုင်ချမှတ်ခြင်းလောက်အင်အားပြင်းထန်သောအရာမရှိပါထို့ကြောင့်ပန်းနိုင်ခိုင်ခိုင်ချပါပြီးလျင်အဲ့ဒီအတိုင်းတကယ်ဖြစ်အောင်စွမ်းဆောင်ပါမူရင် Dan Clark ၏ Make It Come True